ိတ်သက်များလုံးမဲမင်္ဂလာပါခင်ဗျာရန်ကုန်မြို့ရင်းမှာကျင်းပပြုလုပ်နေတဲ့ပွဲအခမ်းအနားကိုရိုက်ကူးတင်ဆက်ပေးနေတဲ့ရန်ကုန်မြို့ကွင်းကျယ်စီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာပရိသတ်များကိုရိုက်ကူးတင်ဆက်ပေးသွားမှာကတော့မြန်မာနိုင်ငံကုံသွယ်ရေးကျောင်းကောလိပ်မှာကျင်းပပြုလုပ်တဲ့အရာရှိလောင်းဒီပလိုမာသင်တန်းအမှတ်စဉ်၈သင်တန်းစင်ပွဲအခမ်းအနားကိုပရိသတ်များကြည့်ရှုနိုင်စေဖို့အတွက်ရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပရိသတ်များခင်ဗျာပို့ဆောင်ရေးဝန်ကြီးဌာနမြန်မာနိုင်ငံကုံသွယ်ရေးကျောင်းကောလိပ်ကုံသွယ်ရေးကျောင်းရာရှိလောင်းဒီပလိုမာအသင်တန်းအမှတ်စဉ်၈သင်တန်းစင်ပွဲအခမ်းအနားကိုတော့2016ခုနှစ်မတ်လ23ရက်တနင်္ဂနွေနေ့မှာရန်ကုန်မြို့ကမာရွတ်မြို့နယ်မှာရှိတဲ့မြန်မာနိုင်ငံကုံသွယ်ရေးကျောင်းကောလိပ်စည်ရေးပြကွင်းမှာကျင်းပပြုလုပ်ခဲ့ကြပါတယ်အခမ်းအနားကိုပို့ဆောင်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးညံထွန်းအောင်မြန်မာနိုင်ငံကုံသွယ်ရေးကျောင်းကောလိပ်မှကျောင်းဦးကြီးနဲ့တကွာတာဝန်ရှိသူများနဲ့သင်တန်းစင်ရာရှိလောင်းများရဲ့မိဘဆွေမျိုးများစုံညီစွာတက်ရောက်ခဲ့ကြပါတယ်မြန်မာနိုင်ငံကုံသွယ်ရေးကျောင်းကောလိပ်မှအရာရှိလောင်းဒီပလိုမာသင်တန်းဖွင့်လှစ်သင်ကြားပေးရတဲ့ရည်ရွယ်ချက်များနဲ့သင်တန်းမှရရှိလာမယ့်အကျိုးကျေးဇူးများကိုကျောင်းဦးကြီးမှအခုလိုပဲပြောကြားခဲ့ပါတယ်ရရှိလောင်းဒီပလိုမာသင်တန်းများကိုဖွင့်လှစ်သင်ကြားနေတဲ့ရည်ရွယ်ချက်ကတော့မြန်မာနိုင်ငံသားလူငယ်များအနေနဲ့အပြည့်ဆိုင်ရာကုံသွယ်ရေးကျောင်းလောကမှာအဆင့်မြင့်ရာရှိများအဆင့်ထိဝင်ရောက်လုက္ကိုင်နေရာယူနိုင်မှုအတွက်စနစ်တကျလေ့ကျင့်သင်ကြားပေးသွားရန်ဆိုရည်ရဲ့ချက်နဲ့ဖွင့်တဲ့သင်ကြားပေးနေခြင်းဖြစ်ပါတယ်ဒီပလိုမာသင်တန်းဖြစ်တဲ့အတွက်ပညာရဆိုင်ရာစာပေဆိုင်ရာဗဒရများကိုလည်းအခြားတက္ကသိုလ်ကောလိပ်များနီးတူသင်ကြားပေးရရှိပါတယ်ဒီသင်တန်းမှာသင်ကြားတဲ့အခါမှာစာပေပညာရများသာမကရေကျောင်းဆိုင်ရာရေကျောင်းပညာရနဲ့အင်ဂျင်နီယာပညာရများကိုပါသင်ကြားပေးရတာဖြစ်တဲ့ပြင်ဒီကျောင်းကဆင်းသွားပြီလို့ရေမြောက်ပေါ်မှာတာဝန်ထမ်းဆောင်ရတဲ့အခါမှာနိုင်ငံတကာကြီးပြင်းမှာနိုင်ငံပေါင်းစုံကလူမျိုးပေါင်းစုံကလူငယ်တွေနဲ့ရှင်ပြိုင်ပြီးတော့မှလုတ်ကင်တာဝန်ထမ်းဆောင်ကြရတာဖြစ်ပါတယ်ယနေ့သင်တန်းဆင်းပွဲကျင်းပတဲ့အချိန်မှာရေကျောင်းဆိုင်ရာအတိမတ်ပြုလက်မှတ်ရေကျောင်းအင်ဂျင်နီယာဆိုင်ရာအတိမတ်ပြုလက်မှတ်များချိန်မြစ်ပါတယ်ဒါအပြင်ဒီပလိုမာလက်မှတ်ကိုလည်းပဲအနှင်းလိုက်ပါလေ။ကျောင်းဆင်းသွားတဲ့ကျောင်းသားများကိုအဓိကစကားသက်ဆောင်နဲ့ပါလိုက်ချင်တာကတော့မိမိတို့နိုင်ငံတကာအခြားသောနိုင်ငံများကလူငယ်တွေနဲ့ရှင်ပြိုင်လှုပ်ဆောင်ကြတဲ့အခါမှာနိုင်ငံတော်နဲ့နိုင်ငံသားရဲ့ဂုဏ်သိက္ခာကိုမညှို့နှိုင်းစေဘဲနဲ့ဂုဏ်ဆောင်နိုင်အောင်လို့ဆိုရင်မိမိကိုယ်တိုင်ကိုယ်ကြီးကိုယ်သွေးပြည့်ဝနေဖို့လိုပါလေ။ပင်နယ်ပြင်မှာလုက္ကင်ကြရတဲ့အခါမှာကျမ်းမာယုံနဲ့မလုံတော့ပါဘူး။ကြံ့ခိုင်ဖို့လည်းလိုပါတယ်။အဲဒါကြောင့်မလို့အသိပညာကို value added လို့မကဘဲနဲ့မိမိရဲ့ကျမ်းမာကြံ့ခိုင်မှုကိုလည်းနေ့စဉ်စောင့်ထင်းလေ့ကျင့်ပြီးတော့မှ value added လုပ်သွားခြင်းအဖြစ်နိုင်ငံတကာလူငယ်များရဲ့အထဲမှာကိုယ်ကြီးကိုယ်သိမြင်မှသောမြန်မာလူငယ်များအဖြစ်ရပ်တည်ပြီးတော့မှနိုင်ငံတော်နဲ့နိုင်ငံသားများရဲ့ဂုဏ်ကိုပေါ်ဆောင်နိုင်ကြပါစေလို့ဆန္ဒပြုပါတယ်။နနက်9နာရီခွဲအချိန်မှာတော့တင်နန်းစင်ပွဲခန်းနာကျင်းပရာစီရေးပြကွင်းအတွင်းသို့ခြေတက်ဝင်ရောက်လာခဲ့ကြပြီးနောက်အခမ်းအနားကိုစတင်ခဲ့ကြပါသည်ရှေ့ဦးစွာခန်းနာမှာပို့ဆောင်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးညံထွန်းအောင်မှကုံသွယ်ရေးကျောင်းရာရှိလောင်းဒီပလိုမာအသင်းနဲ့အမှတ်စဉ်၈မှာစုရရှိခဲ့တဲ့စံပြရာရှိလောင်းရေးကျောင်းနဲ့စာပေထူးချွန်ရေးကျောင်းစုရရရှိလောင်းနေရဲလွင်အားစုချင်းမြင်ခဲ့ပါတယ်ဆလဘီစံပြရရှိလောင်းအင်ဂျင်နီယာနဲ့စာပေထူးချွန်အင်ဂျင်နီယာစုရရရှိလောင်းကောင်းထက်နိုင်အားစုချင်းမြင်ပေးပြီးနောက်ကုံသေးရေးကျောင်းရရှိလောင်းဒီပလိုမာအသင်းနဲ့အမှတ်စဉ်၈မှာအကောင်းဆုံးစီရေးပြစုရဘရနီတက်ခွဲနဲ့ရေဝတီတက်ခွဲတို့အားစုများကိုတီးတီးပေးရချင်းမြင်ခဲ့ပါတယ်အခမ်းအနားမှာပို့ဆောင်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကမိကုံးပြောကြားရာမှာသင်တန်းပြီးဆုံးပြီးလုပ်ငန်းခွင်သို့ဝင်ရောက်ကြတဲ့အခါမှာမိမိတို့တဦးချင်းစီရဲ့ကျွမ်းကျင်တက်မြောက်မှုစည်းကမ်းစိတ်ဓာတ်ကောင်းမွန်မှုကိုယ်ရည်ကိုယ်သွေးမြင့်မားမှုများကိုဖော်ဆောင်ပြသရတဲ့ယနေ့ခေတ်ကာလမှာအရေးချင်းဖြစ်ဝတဲ့မြန်မာလူငယ်များအဖြစ်ရေရှည်တည်တံ့သွားစေရန်အတွက်သက်ဆိုင်ရာဘာသာရပ်များသာမကမိမိတို့ကိုယ်ရည်ကိုယ်သွေးမြင့်မားစေရေးအတွက်စင်စမ်းမပြတ်လေးလာစီးပူးသွားကြရန်တိုက်တွန်းပြောကြားခဲ့ပါတယ်။
အဲ့နော်အရာရှိလောင်းတက်ခွဲများမှစစ်ကြောင်းပုံပြချစ်တဲ့အလေးပြုကဒီကနေ့ရဲ့အရာရှိလောင်းဒီပလိုမာသင်တန်းအမှတ်စဉ်ရှင်သင်တန်းစင်ပွဲခန်းနာအောင်မြင်စွာပြုလာခဲ့ပါတယ်ဟုတ်ကဲ့ကျွန်တော်ဒီနေ့ရာရှိရဲ့စုပေါင်းနှစ်စုပေါ့ပထမစုကတော့စံပြရာရှိတော့အဲစုကတော့ဟိုစီကန်းနေနဲ့စီကန်းကောင်းမှုအဲ့လိုအမိန်နာခံတတ်မှုအားရင်းနဲ့ပတ်သက်တဲ့စုအရာတစ်ခုနောက်တစ်ခုကတော့စာပေထူးချွန်စုပေါ့ကျွန်တော်အဲ first year second year နှစ်နှစ်လုံးမှာအဲဆက်မွေး၄ခုဖြစ်ရတယ်အဲ၄ခုမှာအဲ၄ခုရဲ့အမှတ်တွေအလုံးပေါင်းပြီးတော့ every ယူပြီးတော့အဲ့လိုအစင်တက်မှတ်လိုက်တာဟုတ်ကဲ့အဲ့မှာအမှတ်အများဆုံးရတဲ့လူကစုရစီရအောင်ဟုတ်ကဲ့ဒီတွေ့ကြုံတော့အများကြီးရရှိပါတယ်ကျွန်တော်ပထမနှစ်မှာတော့ဒီအကြောင်းမှာအဆောင်နေရတယ်ဟုတ်ကဲ့စကန်ကြီးရတော့ကျွန်တော်အပြင်အနေနဲ့တက်လို့ရပါတယ်ဟုတ်ကဲ့အဆောင်မှာလည်းနေလို့ရတယ်ဒီမှာတော့အဲ night demo အလုပ်ခွင့်နဲ့ဝင်ဖို့အတွက်အဲပညာတွေအကုန်သင်ပြီးပါတယ်အားပြီးတော့ demo ပေါ်မှာလည်းဘယ်လိုနေထားမှာဆိုရဲစီကန်းနေတယ်စီကန်းကောင်းမှုလည်းလေ့ကျင့်ပေးခဲ့ပါတယ်မြန်မာနိုင်ငံကုန်သွယ်ရေးကျောင်းကောလိပ်မှာဖွင့်လှစ်သင်ကြားပေးလျက်ရှိတဲ့ကုန်သွယ်ရေးကျောင်းဒီပလိုမာသင်တန်းအမှတ်စဉ်ရှင်မှာတော့ဒီပလိုမာလက်မှတ်ရရေးကျောင်းရရှိလောင်း64ဦးနဲ့ရေးကျောင်းအင်ဂျင်နီယာရရှိလောင်း69ဦးစုစုပေါင်း133ဦးသင်တန်းတက်ရောက်အောင်မြင်ခဲ့ပြီးကုန်သွယ်ရေးကျောင်းရရှိလောင်းသင်တန်းများစတင်ဖွင့်လှစ်ခဲ့တဲ့1963ခုနှစ်မှာယနေ့အချိန်အထိရေကြောင်းရာရှိလောင်း2540ဦးနဲ့ရေကြောင်းအင်ဂျင်နီယာရာရှိလောင်း2485ဦးအားလေ့ကျင့်သင်ကြားပို့ချပြီးဖြစ်တယ်လို့သိရှိရပါတယ်မင်္ဂလာပါမင်္ဂလာပါဗျာဟုတ်ကဲ့ညီလေးရဲ့မြင်နဲ့ဒီမြန်မာနိုင်ငံကုန်သွယ်ရေးဆောင်ကောလိပ်မှာအရာရှိလောင်းဒီပလိုမာအသင်နဲ့လာရောက်တက်ရောက်ဖြစ်ပုံသိရှိကြပါတယ်။ဟုတ်ကဲ့ပါကျွန်တော်ရဲ့နာမည်ကတော့မောင်ကောင်းထဏာဖြစ်ပါတယ်။ဟုတ်ကျွန်တော်ကဒီမြန်မာနိုင်ငံကုန်သွယ်ရေးဆောင်ကောလိပ်အရာရှိလောင်းဒီပလိုမာအသင်နဲ့အမတ်စင်ရှိကဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်ဒီကျောင်းကိုတက်ရတဲ့အရွယ်ချက်ကတော့ဒီဝါသနာပါလို့ဗျ။ဝါသနာလည်းပါတယ်ပြီးတော့နိုင်ငံတော်အတွက်လည်းအကျိုးပြုကျင်လို့ဗျ။ဟုတ်ကဲ့ဟုတ်ပြီးတော့မိဘကျေးဇူးလည်းဆက်ရှင်လို့ပါဗျ။ဟုတ်ကဲ့ဒီတင်းနှန်းစင်ပွဲခန်းနာမှာညီလေးရရှိရဲ့စုတဲ့စိတ်တွေနဲ့ပတ်သက်ပြီးတော့လည်းပြောပြပေးပါဦး။ဟုတ်ကဲ့ဒီတင်းနှန်းစင်ပွဲမှာကျွန်တော်ရရှိတဲ့စုတဲ့စိတ်တွေကဒီစံပြရရှိလောင်းစုနဲ့ဒီစာပေထူးချွန်စုဖြစ်ပါတယ်။ဟုတ်ကဲ့စံပြရရှိလောင်းစုဆိုတာကသူကစီကံကောင်းမှရမှာပါဗျာ။ဟုတ်ကဲ့ဟုတ်စာပေထူးချွန်စုဆိုတော့စာပေဘက်မှာအတန်းထူးချွန်နေမှာရမှာဗျာ။ဟုတ်ကဲ့ဒီတင်းနှန်းပြီးမြောက်တဲ့အတွက်ကြောင့်မလို့အလုပ်ခွင်ဝင်တဲ့အခါမှာဒီတင်းနှန်းအရေးပါမှုနဲ့ဒီညီလေးရရှိရဲ့အကျိုးကျေးဇူးများကိုလည်းပြောပြပေးပါဦး။ဟုတ်ကဲ့ဒီကျောင်းကိုတက်လာတော့လို့ရမှာလေဗျ။ဟိုအမေကိုနာခံတက်လာတယ်။ပြီးတော့စီကံလည်းရှိလာတယ်။ဘာမှမဆိုလဲဟိုအရင်ကအိမ်မှာဒါမလုပ်ချင်ဆိုလည်းမရဘူး။ဒီကျောင်းကလို့လို့ရမယ်။အဲကြောင့်မလုပ်ချင်တဲ့ဟာတွေလည်းလုပ်ရမှာပဲ။အဲမလုပ်ရတဲ့ဟာတွေလည်းလုပ်ရသွားပါဗျ။ဟုတ်။ပြီးတော့ဟိုနိုင်ငံတကာမှာလုပ်ရမှာဆိုတော့ဗျ။ဟိုကြောက်နေလို့မရဘူးဗျ။ဟုတ်ကဲ့။အဲလို့ရမှာလို့ဗျ။ဟိုစီကံတကြဟိုဒီကျောင်းမှာတက်တဲ့ကျောင်းစီကံတကြလုပ်နိုင်သွားဘူးဗျ။ဟုတ်ကဲ့။ဒီအမှတ်စဉ်ရှင်းမှာညီလေးနဲ့အတူတူတက်လာခဲ့တဲ့ဒီတငယ်ချင်းများအတွက်စကားလက်ဆောင်များကိုလည်းမျှဝေပေးပါ။ဟုတ်ကဲ့တငယ်ချင်းတွေကတော့အလုံးကျွသားကြပါပြီးတော့ဒီနေ့မှာပြန်ဆုံရောက်မယ်။ဟုတ်ကဲ့ပရိသတ်များခင်ဗျာဒီနေ့ရိုက်ကူးတင်ဆက်ပေးလိုက်တဲ့ပို့ဆောင်ရေးဝန်ကြီးဌာနမြန်မာနိုင်ငံကုန်သွယ်ရေးကျောင်းကောလိပ်မှာကျင်းပပြုလုပ်တဲ့ကုန်သွယ်ရေးကျောင်းအင်ဂျင်နီယာလောင်းဒီပလိုမာသင်တန်းအမှတ်စဉ်ရှင်းသင်တန်းစင်ပွဲခန်းနာကိုကြည့်ရှုပြီးပရိသတ်များလည်းကြည်နူးဝမ်းသာပီတိဖြစ်ကကျင့်တဲ့အားရနှစ်သိကြမယ်လို့ယုံကြည်မိပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပင်တင်ရှိပါရခင်ဗျာ။